အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ညီနန္ဒအောင်ရဲလီနုံးနဲ့အတူတူအင်ကြီးကြောင်ညာလေးတစ်ခုရိုက်ဝင်းဘော်ကအမတ်တရားကိုမျှဝေလိုက်တယ်ရတနာမိုင်းရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ချစ်စရာကောင်းတဲ့ရခိုင်တိုင်းသူလေးတယောက်ဖြစ်တယ်ရတနာမိုင်းကတော့ပရိသတ်ကြီးတည်ပိတာအတိုင်းအစိုးရယတနာမိုင်ရဲ့အမှုပညာအမှုတွေကိုလက်ခံရရှိထားတယ်အစိုးရတယောက်ပဲဖြစ်ပါတယ်အစိုးရတယောက်ဖြစ်ပေမဲ့ရုပ်ရည်ကလည်းချောမော်တာကြောင့်ယတနာမိုင်ဟာကြောညာတွေလည်းရိုက်ကူးရပြီးစကားချုံမှလည်းပဝင်တုပ်ဆောင်ပူတာပရိသတ်ကြီးမြင်မှုကြမှာပါလက်တလုံးမှလည်းယတနာမိုင်ကအွန်လိုင်းလိုက်စေးတွေနဲ့အတူတူကြောညာတွေကိုလည်းလက်ခံရိုက်ကူးပေးနေတာပဲဖြစ်ပါတယ်ကျေနပ်မိုင်ကညီနန္ဒာအောင်ရင်လေးနုံနဲ့တူတူအင်ကြီးကြောညာလေးတစ်ခုရိုက်ကွင်းပေါ်ကအမတ်တရားကိုပြိတ္တတွေကြည့်ရှုနိုင်တဲ့ဘုအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာယတနာမိုင်ကတော့ပြိတ္တတွေအတွက်အလုပ်တွေလုပ်နေရင်းနဲ့အိမ်အောင်ရေးကိုမစင်းစားနိုင်သေးတာပဲဖြစ်ပါတယ်ပြိတ္တကြီးလည်းယတနာမိုင်အောင်ရင်လေးနဲ့ညီနန္ဒာတို့ရဲ့ကြောညာလေးထွက်ရှိလာရင်အားပေးကြပါအောင်ခင်ဗျာ